ဘာပြောမလို့ပါလဲနင်ကျွန်တော်နာမည်ဘယ်လိုလဲDeclanလမ်းသွားလားယူသွားတာမဟုတ်ဘူးနော်အခုနDeclanဆိုတဲ့နာမည်ကို10ကားလောက်ရွတ်ကြည့်လိုက်တာရုပ်တရက်ကြီးအဲ့ဒီနာမည်ကကိုနဲ့မဆိုင်တယ်လို့ဘာအလေးပဲမသိတဲ့အတန်ကြီးလို့ဖြစ်ပြီးစိမ့်သွားလို့ဗျာမင်္ဂလာပါတကယ်ချင်းတို့ရေပြီးခဲ့တဲ့ vlog တုန်းကမရောက်ဖူးတာကိုရောက်ဖူးတယ်လို့ဖြစ်တဲ့ဒေဂျာကိုအကြောင်းပြောခဲ့ကြတယ်လေဒီနေ့တော့သူ့ရဲ့ဆန့်ကျင်ဘက်တိနေကြအရာတွေကရုပ်တရက်ကြီးလူစိမ့်တွေလို့ဖြစ်သွားတဲ့ဂျမီဘူးအကြောင်းပြောပြချင်ပါတယ်ဒါကတကယ်စိတ်ဝင်စားဖို့ကောင်းတယ်လို့ကြုံရရင်လည်းတော်တော်လေးကြောင်တောင်နိုင်တဲ့ကိစ္စဗျာကျွန်တော်ရှောက်ပြောနေတာမဟုတ်ဘူးနော်အခုချက်ချင်းလက်တွေစမ်းကြည့်ကြမလားအခုခင်ဗျားတို့ဘေးနားမှာရှိတဲ့အရာဝတ္ထုတစ်ခုခုဒါမှမဟုတ်စကားလုံးတစ်လုံးကိုစဉ်းစားလိုက်ဥပမာတကားတော့ပေါ့ကဲအဲ့ဒီတကားဆိုတဲ့စကားလုံးကိုပါဇက်ကနေအခါ30လောက်စက်တိုက်မြင်မြန်လေးရွတ်ကြည့်လိုက်ကျွန်တော်စောင့်နေမယ်ဘယ်လိုလဲပြောအချိန်20ကျော်လောက်လဲရောက်ရောဒန်ခါဆိုတဲ့အတန်ကြီးကထူးဆန်းလာတယ်မလားငါပြောနေတာဟုတ်ရောဟုတ်ရလားဒါကြီးကဘာကြီးလဲဆိုပြီးအဓိပ္ပာယ်နဲ့ပြော့ကုန်ရမဟုတ်လားအဲ့ဒါဂျမီဘူး never seen ပါပဲအိုးတော့ကအဲ့ဒါတတ်သွားတာပေါ့ဘာလို့အဲ့လိုဖြစ်ရလဲဆိုတော့ကျွန်တော်တို့လက်တွေခြေထောက်တွေလိုပဲအိုးတော့ကလည်းညောင်းတယ်အခုခေတ်စကားနဲ့ပြောရရင်တော့ your brain is cooked ပေါ့ဗျာသိပ္ပံပညာမှာတော့ semantic situation လို့ခေါ်တယ်သဘောကတော့အုံနောက်ထဲက neurons လေးတွေကိုအလုပ်တစ်ခုတည်းကိုပဲထက်ခါဇွတ်လောက်ခိုင်းလိုက်တဲ့အခါသူတို့ကမောပြီးဆန္ဒပြလိုက်တာပဲတကယ်ချင်းတို့တချင်းတစ်ပုတ်ကိုကြိုက်လို့တနေ့ကုန်ဖွင့်နာထောင်ဘူးလားနောက်ကြတော့အဲ့ဒီတချင်းကတချင်းနဲ့မတူတော့ပဲစူညံတန်ကြီးလို့ဖြစ်ပြီးနားထောင်လို့မကောင်းတော့ဘူးလေအဲ့ဒီသဘောပါပဲအုံနောက်ကတော်ပြီကွာငါမမှတ်နိုင်တော့ဘူးဆိုပြီးအတိတ်ပဲဖော်တဲ့စနစ်ကိုခလုတ်ပိတ်ချလိုက်တာဒါကြောင့်ရင်းနှီးပြီးသားစကားလုံးတွေကဂယူသားစကားတွေလို့ဖြစ်သွားရတာပေါ့စကားလုံးတွေမိတာကတော့ထားပါတော့ပို့ဆိုးတာကလူကူမိတာဗျတခါတလေကိုယ့်အိမ်နဲ့ကိုပြန်ရောက်နေတာတော့ဒါငါ့အိမ်မှာဟုတ်ရဲ့လားလို့စိမ့်သွားတာမျိုးကိုယ့်ရည်စားမျက်နှာကိုစိုက်ကြည့်ရင်ဒီလူကဘာတူလဲငါနဲ့ဘလို့ပတ်သက်တာလဲဆိုပြီးတစ်စက္ကန့်လောက် blank ဖြစ်သွားတာမျိုးလေအဲ့ဒါကြတော့နည်းနည်းကြောက်ဖို့ကောင်းတယ်ဒါကကြတော့အုံနောက်ရဲ့မှတ်ဉာဏ်နဲ့ခံစားချက်ကားတဲ့ line ပြတ်သွားတာဥပမာ Facebook login ဝင်တယ်လို့ပေါ့ password ဆိုရင်မှတ်ဉာဏ်ကတော့မှန်တယ်ဒါပေမဲ့ system ကလက်မခံပဲ error တာနေတာမျက်လုံးကဒါကိုကောင်မလေးပါလို့ပြောနေပေမဲ့စိတ်ထဲကရင်းနှီးတယ်ဆိုတဲ့ခံစားချက်ကိုမထုတ်ပေးတော့လူစင်းကြီးလိုဖြစ်သွားရောတချို့ဂီတသမားတွေဆိုရင်ကိုတီးနေကြတဲ့ချင်းကိုဖြော်ပြဆွဲကြမှာရုပ်တရက်ကြီးဘလို့တီးရမှန်းမသိတော့ပဲဂျမီဘူးဖြစ်သွားတာမျိုးတွေတောင်ရှိဘူးတယ်ဗျဆိုတော့တကယ်ချင်းတို့လည်းအဲ့လိုဖြစ်ဖို့ရင်ငါယူနေပြီလားလို့တွေးပြီးမကြောက်ပါနဲ့ဒါကလူတိုင်းဖြစ်တတ်တဲ့တာမန်ဖြစ်စဉ်တစ်ခုပါပဲအုံနောက်ကခဏတွာ reset ကြော့သွားတယ်လို့ပဲသဘောထားလိုက်ခဏနေရင်ပြန်ကောင်းသွားမှာလိမ့်မယ်ဒါပေမဲ့တခုတော့ရှိတယ်အဲ့ဒီလိုခဏဖြစ်နေမယ်ခေါင်းတွေပါကုတ်လာမယ်ဆိုရင်တော့ဆရာဝန်တွေပြတဲ့နော်တခါတလေကြရင်ဒါကဝက်ယူပြန်တော့တို့ခေါင်းကိုက်တော့ရဲ့ရှေ့ပြေးလက္ခဏာဖြစ်တယ်လို့ပါတဲ့ကဲဒီနေ့တော့အုံနောက်ကိုအနားပေးလိုက်ကြစို့ခင်ဗျားတို့ကိုယ့်နာမည်ကိုပြန်ရင်စိမ့်သွားတာမျိုးကိုယ့်ရည်စားကိုမမှတ်မိတယ်လို့ဖြစ်သွားတာမျိုးကြုံဘူးလား comment မှာရေးခဲ့ကြအောင်ရည်စားမရှိတဲ့သူတွေကတော့ကံကောင်းတာပေါ့ဗျာဗီဒီယိုလေးကိုသဘောကျရင် like နဲ့ share လေးလုပ်ထားပေးပါအောင်နောက်ပတ်ကြမှာပြန်တွေ့မယ်နော် bye bye